channel go like and subscribe lo phone me ne au no praita myan a lo we mingla ba volunteer football knowledge assessing ga ni piyo chou so lai ba de tin ni football knowledge assessing ma ga do premier league ye christmas gala ne ya di gong cha assessing ye twi mu a pyaung le a mya so a tin ni a chang go tin sat pe da ma phit ba de patama so a tin ga lo li ba bu ba Tango ခုနှစ်မှာကစားခဲ့တော့ကမန်စီးတီးကိုဘာစင်တေးမှာအရင်နှင်းခဲ့ပြီးနောက်လီဗာပူးအသင်းကအစဉ်စနစ်နေရာမှာယက်တီနိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့နောက်ထပ်လီပွဲ20ပွဲမှာ18ပွဲအထိအနိုင်ရရှိခဲ့ပြီးတော့ချန်ပီယံဆုကိုသိမ်းပိုက်နိုင်ခဲ့ပါတယ်။အဲဒီနှစ်မှာပဲဘာစင်တေးအပြီးမှာလီဗာပူးအသင်းကအခြေစွမ်းပြနိုင်ခဲ့ရကြောင်းမလို့25ပွဲမှာပွဲ20နိုင်3ပွဲတည်ရင်နဲ့2ပွဲအရင်နှင်းခဲ့ပြီးတော့အဝိကအတင်းရဲ့အထက်၄မှတ်အကွာ63မှတ်နဲ့ရာသီသိမ်းနိုင်ခဲ့ပါတယ်။တကယ်ကိုအထင်ကြီးလောက်တဲ့ခြေစွမ်းဖြစ်ပြီးတော့အဲ့ဒီတုန်းကဒဗီရှင်းကလည်းပြိုင်ဆိုင်မှုပြင်းထန်လွန်းလာပဲဖြစ်ပါတယ်။နောက်တရာဒီမှာတော့ခရစ်စမတ်ကာလကြာပြိုင်ဆိုင်မှုကဒဗီရှင်းသွင်းမှာပိုပြီးတော့ပြင်းထန်လာခဲ့ပါတယ်။ဘယ်လီကခရစ်စမတ်ကာလအတွင်းမှာအဆင့်18နေရာမှာရပ်တည်နိုင်ခဲ့ပေမဲ့တကယ်ကိုကောင်းတဲ့ဆက်ဆောင်ရေးကောင်းတစ်ရက်ကိုလည်းပြသနိုင်ခဲ့ရပါ။လီယပွင့်ရှစ်ပွဲမှာ6ပွဲအရေးနှိမ့်ခဲ့ပြီးတဲ့နောက်ဘန်လီကနောက်ဆုံး38ပွဲမှာ2ပွဲသာအရင်နှိမ့်ခဲ့ပြီးတော့ကာလစ်လီအသင်းကိုဂိုးကွာချားချက်အတာနဲ့ကျော်ဖြတ်ပြီးတော့ချန်ပီယံဆုကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ဒေးဗ်မက်ကေးရဲ့ဒါဘီအသင်းကလည်းခရစ်စမတ်ကာလတုန်းကတော့အဆင့်30နေရာမှာရပ်တည်နိုင်ခဲ့ပေမဲ့ရာသီကုန်မှာတော့ချန်ပီယံဖြစ်ခဲ့ပါတယ်။ပြီးခဲ့တဲ့နှစ်တုန်းကမန်စီးတီးကခရစ်စမတ်ကာလမှာအဆင့်10နေရာမှာရပ်တည်နိုင်ခဲ့ပေမဲ့ရာသီကုန်မှာတော့ချန်ပီယံဖြစ်ခဲ့ပါတယ်။တချက်ရှိရကအဲ့ဒီရာသီဟာကိုဗစ်ကြောင့်နောက်ကြမ်းမစတင်ခဲ့ရပြီးတော့73ပွဲသာကစားရသေးတာဖြစ်ပါတယ်။1998ခုနှစ်တုန်းကတော့အာဆီနယ်ကခရစ်စမတ်ကာလတုန်းကအဆင့်6နေရာမှာရပ်တည်နိုင်ခဲ့ပါတယ်။လေးလကြာမှာတော့တိုနီအဒန်ရဲ့ဦးဆောင်မှုနဲ့အတူဟိုက်ဘူရီမှာဆူဖလာနှလုံးကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ဆန်ဒါလန်ကတော့2006ခရစ်စမတ်တုန်းကချန်ပီယံရှစ်ရဲ့အဆင့်17နေရာမှာရပ်တည်နိုင်ခဲ့ပေမဲ့အဲဒီနောက်မှာတော့သူတို့ရဲ့နှီးပြ ranking ပျော်ရွှင်သွားအောင်ဆိုပြီးတော့အကောင်းဆုံးနီလန်ကိုရှာဖွေနိုင်ခဲ့ရပါသူတို့ကနောက်ဆုံး22ပွဲမှာ18ပွဲကိုအနိုင်ရရှိပြီးတဲ့နောက်ချန်ပီယံအဖြစ်နဲ့တန်တက်နိုင်ခဲ့ပါတယ် playoff နေ့စနစ်ကလည်းအသင်းတွေအတွက်ကဝီလီကားလိုမျိုးကြီးမားတဲ့အပြောင်းလဲဖြစ်စေပြီးတော့အဓိကကတော့ဒီဒုတိယရာသီမှာပို့ပြီးတော့အပြောင်းလဲဖြစ်စေခဲ့ရပါ2003ခုနှစ်ခရစ်စမတ်နေ့မှာ Ian Dowie ရဲ့ Palace အသင်းကအဆင့်19နေရာမှာသာရပ်တည်နိုင်ခဲ့ပါတယ်ဒါအပြင်ဘောက်ဆင်ဒေးမှာမိဘကိုအရင်နှင်းခဲ့ရကြောင်းအဆင့်20အထိကိုပါကြာဆင်းခဲ့ရပါဒါပေမဲ့နောက်ဆုံး21ပွဲမှာတော့14ပွဲအထိအနိုင်ရရှိခဲ့ပြီးတဲ့နောက် play off အဆင့်ကိုတက်ရောက်နိုင်ခဲ့ရပါဖြစ်ပါတယ်ဒုတိယရာသီဝက်မှာဆိုရင်အသင်းရဲ့အတွက်အမှတ်ပေးစရာအပြောင်းလဲပုံဖြစ်တဲ့ဥပမာတွေကလည်းများစွာရှိနေပါတယ်ဥပမာတစ်ခုပြပြရမယ်ဆိုရင်1994ခုနှစ်တုန်းက Norwich ကခရစ်စမတ်ကာလတုန်းကအဆင့်9နေရာမှာရပ်တည်နိုင်ခဲ့ပါတယ်ဒါပေမဲ့ဘောက်ဆင်ဒေးမှာဒေါ်တီဟန်နဲ့ဒီဇင်ဘာ28ရက်နေ့မှာနော်ဒီဟန်ဖောရက်စ်ကိုအရင်နှင်းခဲ့တယ်လို့ပွဲချက်ကာလအနေအထားမှာတော့နောက်ဆုံး22ပွဲအတွင်းမှာ2ပွဲသာအနိုင်ရရှိခဲ့ရကြောင်းမလို့တန်းစင်ခဲ့ရပါတယ်။နော်ဝစ်ကဒီဗီရှင်2မှာလည်းအခြေအနေမကောင်းခဲ့ပဲနဲ့ရာသီတွေဆိုးဝါးခဲ့ရကြောင်းဒီဗီရှင်3ကိုတန်းစင်ခဲ့ရပါတယ်။မီဒယ်ဘရော့စ်အသင်းကတော့ခရစ်စမတ်ကာလတို့ကအဆင့်စနစ်နေရာမှာရပ်တည်နိုင်ခဲ့ပေမဲ့အဆုံးဖြတ်ကာလမှာတန်းစင်ခဲ့ရပါတယ်။ထို့အတူမန်စီးတီးကလည်း1908-1909ရာသီတုန်းကခရစ်စမတ်ကာလအတွင်းအဆင့်17နေရာမှာရပ်တည်နိုင်ခဲ့ပေမဲ့အဲဒီနောက်မှာတန်းစင်းခဲ့ရပါတယ်။မီဝေါ်အသင်းကလည်း1995-96ရာသီမှာအခုလိုမျိုးတန်းစင်းခဲ့ရသေးတာဖြစ်ပါတယ်။2019ခရစ်စမတ်တုန်းကတော့ဟူစီတီးကအဆင့်17နေရာမှာပါရပ်တည်နိုင်ခဲ့ပေမဲ့အဆင့်6နေရာနဲ့၄မှတ်သာကွာဟားခဲ့ပါတယ်။နှစ်သစ်မှာတော့အနိုင်ရရှိခဲ့ရကြောင်းအဆင့်10နေရာအထိကိုတက်နိုင်ခဲ့ပေမဲ့နောက်ဆုံးပွဲ20မှာတော့ကိုမတ်တာရယူနိုင်ခဲ့ရကြောင်းမလို့အမတ်ပေးစရာအောက်မှာတရက်တည်နိုင်ခဲ့ရဖြစ်ပါတယ်။လင်ကုန်းစီးတီးအသင်းကတော့1986ခုနှစ်ခရစ်စမတ်ကာလတုန်းကအဆင့်10နေရာမှာရက်တည်နိုင်ခဲ့ပေမဲ့နောက်ဆုံးနှစ်ရက်တွေမှာတော့အရင်နှိမ့်ခဲ့ပြီးအတန်းဆင်းခဲ့ရပါတယ်။ဖီယိုနာကလည်း2001ခုနှစ်ဒီဇင်ဘာတုန်းကအမတ်ပေးစရာအဆင့်10နေရာမှာရက်တည်နိုင်ခဲ့သလိုမတ်လအလယ်လောက်မှာလည်းအဆင့်10နေရာမှာရက်တည်နိုင်ခဲ့ပါတယ်။ဒါပေမဲ့နောက်ဆုံး10ပွဲမှာတော့6ပွဲအထိကိုအရင်နှိမ့်ခဲ့ရကြောင်းမလို့ပထမဆုံးအကြိမ်တန်းဆင်းခဲ့ရပါတယ်။အခြားတစ်ဖက်မှာလည်းဝါဆော့၊ရက်ဒင်း၊ဘလက်ပူး၊နော့ကောင်တီတို့ကလည်းတန်းဆင်းခဲ့ကြတာဖြစ်ပါတယ်။73နှစ်အကြာတုန်းကဖီဘရောင်းရဲ့ဟူစီတီအသင်းကပရီးမီးယားလိရာသီအစမှာအဆင့်6နေရာရပ်တည်နိုင်ခဲ့ပါတယ်။အဲဒီနောက်ဘောက်ဆင်ဒေးမှာမန်စီးတီးကိုအရင်နှိမ့်ခဲ့ပြီးတဲ့နောက်ဒုတိယရာသီကြိမ်စာနဲ့အတူနောက်ဆုံး20ပွဲမှာတပွဲပဲအနိုင်ရရှိပြီးတော့တမက်အကွာနဲ့တန်းစင်းဆောင်ကနေပြီးအလွန်မြောက်ခဲ့ရဖြစ်ပါတယ်။အဲဒီအချိန်ကဖီဘရောင်းကလည်းပထမဆုံးအချိန်တချင်းတည်ဆူခဲ့ရဖြစ်ပါတယ်။ဟ
Okay, wow, aku pergi apa itu akhirnya garo. Christmas kala ni ada kongja, asalnya timu apa yang ni nyata ini go di ni ye football knowledge sistem ada sepi itu akhirnya apa? Pada duga di video ni go cerita dari solo share le like dan share le lupa tau kita akan cemari. Pada ni alam kau cium cemari.